kind now. หลุดแดนเหี่ยวด้วยเปลี่ยนบัวสุบิบัวคั้นน่ะมาตะกี้จะมากะจะบาอุจมาเออเชิญลงอุจมาตะกอละตะกอละกะอ๋อเชิญเชิญเนี่ยด้วยตะกอละกะจะบาอ๋ออ๋อนั่นเมนเล่าเลยอุจมาไหนวะอ๋อๆๆไหนวะกะนะอุจมากะก่อนดิมานะ Okay, ba, mingla ba, ba, no. Daro suwe pwe kana ba, ba, no. Tadiya suro pwe chay mlao de tuwe sang bile ba de. ยังงัวล่ะชีโบบ่าเนี่ยเราไปนั่งเปลี่ยนไว้เข้าตะเดียสุยาสิเดี๋ยวเราไปเลยตะเดียสุยาสิเดี๋ยวเราไปเลยยังไม่เปลี่ยนมาแล้วยังไม่เปลี่ยนมาแล้วตะเดียสุยาสิเดี๋ยวเราไปเลยอ๋อตะเดียสุยาปูด้วยไปไล่ตาบ่าบ่าเนาะวางนี่ลูกบ่าพระมาเนี่ยดุริยากับพระมากัวเทศดุริยาอ๋ออาอีโล ဒီနေ့မှာပြီးလောက်တာဖြစ်တဲ့အတွက်တတိယဆုကိုတော့ပူတွဲနဲ့ပဲပြီးဆုံးလိုက်ပါတယ်။အာ။ရလိုက်တယ်ဗျာ။ညာ။ရတယ်ဗျာ။တပြည့်ရလိုက်တယ်။အဲ့တော့ငါလည်းမသိဘူး။ဟောဦးမောင်မနေ့ကသူရှုံးတာလေတဲ့ရှုံးတာတပြည့်အဲ့ဒါနဲ့ဟိုကပြီးသူတော့တိတ်ပြီးလိုက်တယ်။ ဆယ်လေးကိုတော့အန်ဒူးကိုတင်ရရှိသွားပြီပါနော်ဆယ်လေးကိုအန်ဒူးကိုအာရွတင်လဲကောင်းပါပြီပါနော်တော်တော်ကြီးတော့တင်တော်ရှောင်းပါတယ်တကယ်အကောင်းဆုံးစုပေးတင်ပါတယ်တတိယကနှစ်သိန်းမှာမျိုးလေးကြောင်းတိုင်းတို့နဲ့ဖိုးတဲ့ကုတ္တအောင်တို့ပါ ဟုတ်တော့ဘယ်တော့မှမလုပ်ဘူးလားဟုတ်ပါဘူးဆယ်ရက်ဖြစ်ဟုတ်လားဝင်အောင်ပါမဝင်တော့ပါဘူးလေချုပ်နော်ဝင်နေတဲ့ကောအတွင်းဝင်နေချုပ်ပါလေဟုတ်တယ်ကောင်ကျော်ဦးရဲ့ဥပညာတတိယောင်းနေရဗျဒီနေ့ဘောလူပွဲကိုလာရောက်အားပေးတာ အထဲဝင်လွင့်ပါတဲ့အထဲကအခန်းတိုင်းနဲ့ကြာမလွင့်ရောဗျအထဲဝင်ခါ
စုကလိတ်သုံးကောင်ကိုဝထေတို့ဒုတိယစုကစကိုင်းအာကြီးတို့တတိယစုကတော့ပူတွဲပါဗျာနော်ဆယ်တဲ့ပုံနဲ့ဟိုကနဲ့တည့်ရတော့နဲ့ကိုထူးလက်အကောင်းဆုံးစုပေးတင်တယ်ဟုတ်ပါရဲ့ဗျာနော်တကယ်ကိုသမားလိတ်သုံးကောင်ပါနော်ပါတူတအဲ့လိုမျိုးတန်းစီထားရပါနော်ကနော်တကယ်ကိုဈေးကားတိုင်းမြိုက်စွာနဲ့ကျင်းပပြီးတာတွေ့ရပြ။အားကြောင့်ဆုံးစုအကောင်းဆုံးစုကတော့ဒီကဘသူ့ကိုပေးမလဲတော့မသိဘူးပြန်နော်။ကျွန်တော်စိတ်ထင်ပြောမယ်ဆိုရင်တော့အာကြီးရဖို့များပါတယ်။ဆုံးစုကတော့ကျွန်တော်မြင်ပါတော့အာကြီးပေါ့ပွဲအစဉ်တောက်လျှောက်လုံးကိုသူကစာပင်တပေါက်ထိုးတပေါက်တက်နဲ့ထိန်းလာတာဆိုတော့အာကြီးရမယ်ထဲအာကြီးရဖို့များပဲပါလေကအဲ့ဒါပြင်လာရင်လည်းစာပဲခုခံအားပြင်လာရင်စာပဲခုလာတော်တော်ကောင်းတယ်ဗျာနော်ကျောင်းထဲခေါင်းကျင်းနေလားဟုတ်တယ်ဗျာလူငယ်တွေပေးတင်တယ်ဗျာနော်ကွာထစ်ကအကောင်းဆုံးကစားသမားဖြစ်နေမှာကွာထစ်ကဘာဖြစ်မလဲလူငယ်တွေကိုပေးတာဒီပြည်သက်တွေရေမျောလင့်ထားတဲ့အတိုင်းဖြစ်လာမှာပေါ့ဗျာမင်္ဂလာပါရှင်စစ်ချင်းမြေဝဲခန္ဓာစီစဉ်စစ်ချင်းမြေခန္ဓာဒီနေ့ကျင်းပတဲ့အခမ်းအနားတော့ရှင်ချင်းတို့ရူပတ်ကျူပုံပေါ်စပါလေတတိယကျင်းမိုးအောင်မြင်ရေးဘီလူကျန်တတိယလူပွဲကမစော့လိုက်ဘူးဗျာနော်တတိယလူပွဲကိုအချိန်မမီတာနဲ့ပူတွဲစုပေးလိုက်တယ်ဗျာနော်ကျောင်းဆက်ဆက်မလုပ်နဲ့ကျောင်းဆက်ဆက်နဲ့ဒီနေ့ကတော့ပြည်စံမှာဒီစိတ်စံမှာကြာနေတဲ့ပြည်စုံရပါဆိုရှင်ဒီနေ့ကျောင်းတော်ကခန္ဓာစီစဉ်များကိုစတင်ကြည့်ရမှာပါရှင်အစီအစဉ်ချင်းခန္ဓာစတင်များကိုကြည့်ကြခြင်းဒီစင်းနေဦးကျကိုမင်းအောင်လည်းမမြင်ရဘူးမမောင်းနဲ့ဘာသာသမားတွေကဝီဒရင်းရရှိဝရယူခြင်းနဲ့ဇရုခါစုရရှိတဲ့အတိုင်းကိုစတင်ပြီးစူညာခြင်းနဲ့အစီအစဉ်တော့ကျွန်တော်ဒီဘက်ချမ်းပဲရိုက်ပေးလိုက်မယ်ဗျာနော်စူးယူမှာဆိုတော့ဟိုဘက်ချမ်းအနေဖြင့်တော့ဒါပေမဲ့နည်းနည်းတော့မှောင်းနဲ့တိခိုက်ပြီးတော့ချိန်ပေးပါတော့ဒီစူညာရှိတဲ့ခင်ဗျာစူးခြင်းမြင့်ခြင်းစီစဉ်ကပထမစူညာရှိတဲ့တင်ကုန်စူးခြင်းမြင့်ခြင်းစီစဉ်ချောက်ကျေးဝေးတွင်အကောင်းဆုံးဖြစ်အောင်တောင်းဝင်ယူဆောင်ရွက်ပေးပါတော့တိုင်းယူကြီးကအမတ်တရားလက်ဆောင်ပေးရခြင်းစီစဉ်ဖွင့်နေအကောင်းဆုံးအားသာသမားစုနှင့်မျိုးဆက်တဲ့အားသာသမားစုကိုချီးမြှင့်ခြင်းအကောင်းဆုံးကစားသမားစုနှင့်မျိုးဆက်တဲ့ကစားသမားစုကိုပေးပါဗျာနော်ပထမအကောင်းဆုံးကြီးအားချီးမြှင့်ခြင်းနဲ့အစီအစဉ်ကို
ကျောင်းဖက်နေသေးတယ်ဖက်မသေးဘူးရေပတ်ကျောင်းဘုရားကျင်းပါလေတတိယအချိန်ဘိုးအမေပြင်းအလုပ်ချင်းအရာကျွေးဖိတ်ပေါ်ပိုက်ကျော်ချင်းခြံဝင်းစုချင်းမြင့်ပွဲခန္ဓာစတင်ဖွင့်လက်ကြောင်းတင်ရစုချင်းမြင့်ပွဲခန္ဓာစတင်ဖွင့်လက်ကြောင်းတင်ရပါမယ်ခန္ဓာစီစီရာချင်းစွာခံဝင်းမှာတတိယဘုံတွဲရရှိတယ်တရားတော်အာဂရသမားများကိုတတရားစုချီးမြှင့်မဲ့ခန္ဓာဖြစ်ပါတယ်ပူတွဲပြန်နော်တရားစုရရှိတဲ့တရားတော်အတင်ကိုတက်အောင်ကိုရစာပို့တဲ့ပါဗျာနော်တတိယပူးတွဲပေးတာဗျာနော်စတုထမပါပါဘူးဆယ်ဘီတတိယဆုပူးတွဲရရှိတဲ့ဒီတော့ဒီမှာအားသာမှန်းလာစုချင်းနေပြီးဒီမှာရင်ချေသုံးနှစ်ဘိုးရင်ချင်းနေတဲ့အတူတူပရိုဂျက်မန်နေဂျာဒါရိုက်တာချေချင်းလုံးအစ်စ်နဲ့ပိုက်ကျော်ချင်းအားသာရုံဒါရိုက်တာအမတော်ဖြူနေဆွေအားလင်းစားစွာဖန်ကြားအပ်ပါလို့ရှိရင်တတိယဘုံတွဲရရှိတဲ့တရားတော်တင်မှာနောက်ဆန္ဒမများအားစတင်၍ချွေစင်ချေခါဆုံးပြီးပြုလုပ်ပြီးပါတော့ချွေချင်းလုံးစုတစိမ့်များစတင်ချင်းပါပါချွေချင်းလုံးစုတစိမ့်များစတင်ချင်းပါလာဖြစ်ပါတယ်နော်ဦးကျွန်တော်ပြလိုက်ဟုတ်တယ်မင်းမင်းအဲ့ချွတ်လိုက်ချွတ်နေတာလုံးဝလုံးဝတော့လုံးဝတော့ဘာပြောလဲတောင်ချင်းစီကနေချင်းနေဖြစ်တဲ့အတွက်လက်ခုပ်ဘောင်းပါတဲ့ကားနဲ့ချိန်ကြည့်ပါဦးအားလုံးပဲဒါကတော့တတိယပူးတွဲစုပေါ့နော်ချွေချင်းတော့ချီးမြှင့်တဲ့ခန္ဓာပါဒီတော့ဒီမှာဟုတ်ချက်သူမိမအားလေးလေးစားစွာဖြစ်ခေါ်ပါတယ်ရှင်ဒီတော့ဒီမှာဟုတ်ချက်သူမိမရှင်တရားရင်ပြပါရင်ဖြစ်ပါတယ်ဦးတိကတ်ထရရင်ပါပါတယ်ဆယ်လေးဒီအစားအသောက်များအားကျန်းစီအမတရားအယုတ်လက်ဆောင်ဆင်များအချိန်မှာဖြစ်ပါတယ်လေဟုတ်တယ်နားချင်းနဲ့အားလုံးကိုပါပါပါအားလုံးပဲအားပေးပါမယ်နော်ခင်ဗျာနေမျိုးသက်တဲ့မဟုတ်တော့ဗျမျိုးသက်ဟောင်းပြောပါတယ်ကလေးတော်မျိုးသက်တဲ့မွေးဘွားရဲ့အင်္ဂစားသမားများဝေသာစုချင်းနေပြီမှာဖြစ်ပါလေဝေသာစုငါတင်းချင်းနေရတာနော်ဒီတော့ဝေဝေဝေဆယ်လေးချင်းနေပြီမှာတော့ဝေသာစုငါတင်းချက်ချင်းနေတာပါနော်မတန်းတရားစုကိုတွဲဟုတ်ပါရဲ့ဟောဘုန်းကြီးအာဇာနမမြာမှာဆက်လက်ပြီးတော့မြန်မာပြည်ပြွားကြပါရင်ဖြစ်ပါလေ။စီမံချင်းရဲ့ဒီပါတော့ရှင်ဖက်ဖြစ်ဘိုးရဲ့ချင်းရဲ့အတ္တူအတ္တရရှိမန်နေဂျာဒါရိုက်တာရွှေချင်းလောင်းချင်းနဲ့မိုက်ကျော်ချင်းအာဇာယောဒါရိုက်တာအမတော်ချူနင်းစွေအားကျေးဇူးအထူးပေးတင်ရှိရပါရဲ့ရှင်။ဆက်လက်ပြီးအခမ်းအနားအစီအစဉ်သုံးရာကံဝေးမှာတတိယဘူးတွေရရှိတဲ့ဆယ်ရဲဘူ M2K တင်အောင်စုချင်းဆယ်ရဲဘူ M2K ကျောင်းတိုင်းမျိုးလေးတို့အတင်းတရားပူတွေဆယ်ရဲဘူ M2K အတင်းမှာအတင်းနီးမြအုတ်ချုပ်သူနဲ့အာမစာသမားများအောင်စင်းင်းထက်တို့ချားရနေရာယူပြီးပါရင်လေးစားစွာဖိတ်ကြားအပ်ပါရရှင်ဆယ်ရဲဘူ M2K တတိယစုပါနော်တတိယဘုတ်တွင်စင်င်းထက်တို့ဒီဟာနေပေးပါရန်ဖြစ်ပါလေမျိုးလေးចောင်းတဲ့ဘုတ်တွင်တတိယဆွေရဆိုင်ဝနာအောင်
ထောင်းနာအတင်းဟုတ်ဆင်းမြေပေးပါရန်အတွက်ရှင်ခပတ်စာပေနှင့်စာအုပ်ထုတ်ဝေဖြန့်ချင်ကြီးအလင်းတော်ရင်တူအားလေးစားစွာဖြစ်ခေါ်ပါရစေ။တရားပူတွဲစုဝင်နော်ဆွေချင်းတော်ဆုချင်းမြင်ပါဗျ။ရှင်ရှင်ရှင်သားဆင်းနေကျင်းမြတ်အပါတော်ရှင်ချင်းတော်မမတ်တစေတုံးချင်းဆုတစေမြာဘုရင်မြင်ပါဖြစ်ပါရစေ။ ချင်းမခတ်အတွက်အတန်ရှင်းဆုံးစုရပါ ဒုတိယဆုရရှိတဲ့စကိုင်းအသင်း အားကြမ်းသမားများအားရှင်စင်ရွှေသားအစ်ဖြစ်ချင်းမြင့်အပါတော်ရွှေချင်းလုံးအမတ်တစေတေဦးချင်းစုတစေများကိုချင်းမြင့်တော်ဖြစ်ပါလေလက်ထုတ်တဲများဖြင့်အားပေးချင်းမြင့်ဝင်လူပေးကြပါကြပါရှင်ကျေးဇူးကောင်းလုံးပါလေဗျာနောက်ပွဲစဉ်တောက်လျှောက်လုံးစာပင်တရားတွေနဲ့ထိုင်းပြီးတော့ကံချင်းတွေနဲ့တက်ချင်းတွေတည်သက်စွာကံသွားတဲ့အာကြီးတို့အသင်းပါဗျာ ညာတေဦးကြီးတို့အားလုံးကြည့်ပါအားလုံးကြည့်ပါအားလုံးကြည့်ပါဒီနေ့ကျွန်တော်ပြောပြပြုံးကြည့်ပါဘူးပြုံးကြည့်ပါဒီကောင်မလေးနဲ့တွေ့တယ်ဦးကြီးအချိုးပြေအချိုးမပြေမျက်နှာပဲရှိတယ်အာ
ပြောလိုက်ပါဒီမှာပြီးရင်ပြန်ပြီးတော့ကွဲပြီးရမှာစူတသိသိတွေကလောက်ပြီမင်းအဲ့တော့မဖြစ်တယ်ဘူးလားဖြစ်တယ်ဦးလေကိုမင်းဩပြီးရင်ပြန်ပြီးတော့ဟိုကလောက်ရမှာဩအဲ့ဒီကဒီ15သိန်းကသူတို့2သိန်းတယောက်တော့ဝက်ပါပဲနော်9သိန်းခွဲစီပေးရမှာပါရမှာပါဗျာနော်လက်ဆက်ဒီမှာကျွန်တော်နားမလဲဗျာဒီတိုင်းစူတသိသိတွေကကျတော့လုတ်ပြီးသားကြီးဖြစ်နေတဲ့အတွက်ကိုဟွာဖြစ်တော့တာပါဗျာမခွာတော့တာပါဒီဒုတိယဆင်းရဲချက်တယောက်ကို9သိန်းခွဲစီပါနော်3သိန်းကို9သိန်းခွဲစီပါဗျာနော်ဖြစ်ပါတယ်ဆယ်လဘီဒုတိယဆရာရှိတဲ့စကိုင်းသိမ်းမှာအချက်သူနီးပြားနဲ့ကစားသမားများကဒုတိယဆူအားလက်ခံပေးပါရင်ဖြစ်ပါတယ်။အောက်ချုပ်သူနီးပြားနဲ့ကစားသမားများကိုငွေသားစုချီးမြှင့်မှာဖြစ်ပါတယ်ဗျ။ဒုတိယဆရာရှိရဲ့ဇာတိုင်းသင်မအားကစားသမားများကိုမိသားစုချက်30%ချိန်ချင်းပေးတာဖြစ်ပါလေ။တကယ်ကိုစုချင်းဝင်တိုက်ခတ်လုံးနဲ့အတင်းတင်းဖြစ်ပါလေဗျာနော်။ Okay ရပြီ။အခုလို့ဒုတိယဆရာရှိရဲ့ဇာတိုင်းသင်မတွေနဲ့ဆယ်ပါနော်။ရှုပ်ဘက်ကောင်းနေတာ။ရှင်လုံးသုံးလုံး။ကျေးဇူးအထူးပဲတင်ရှိရပါတယ်။တကယ်ပူတွေကတော့နော်တသိန်းအတင်းကို9သိန်းခွဲစီပေါ့နော်။ပြိုင်ပွဲမှာပထမဆုံးစာထဲမှာကတော့7သိန်းရတာပြနေရတယ်နော်။တပွဲ9သိန်းခွဲစီ။ဒါတော့အားလုံးမျော်လင့်နေတဲ့လိတ်3កောင်ဖြစ်ပါတယ်ဗျာ။လိတ်3កောင်ဗျာ။လိတ်3កောင်ပါဗျာနော်။လိန်9កောင်ဗျာ။ပထမဆုံးအချင်းပြင်းပေးရပေးပါရန်အတွက်ချွေချင်းလုံးအစ်မြင့်ပိုက်ကျော်ချင်းအားကစားရုံ။အော်ပထမဆုံးရရှိတဲ့ကောစတော့အချင်းပါလေနော်။ဒီစားကြောင်ပန်းစားအပ်ပါရှင်။ Okay wait ဒီဘက်ချမ်းနေပေးခံလိုက်။ဆက်ခါပြီးတော့ပထမဆုံးရရှိတဲ့လေ3កောင်အသင်းမှအကစားသမားများပါ။ခြေစဉ်ရွှေသားအစ်စ်နဲ့ပြုလုပ်ထားတဲ့ဒုတိယကနေချီးမြှင့်တာဖြစ်ပါလို့ရှင်။ဘာမဒီမက်ကြီးပဲပါ။ဘာမဒီမက်ကလားဘာမ။ဒါတော့ပထမဆုံးရရှိတဲ့လေ3កောင်အထစ်ပင်လာတဲ့အောင်လေးတို့အသင်းပါဗျာနော်။ဟဲ့မစွတ်ထွန်းနဲ့လေ။ဟုတ်ကဲ့။စွတ်မှာ။အေးပြေးလာတော့ညီ။အေးပြေးစွတ်ပေးရပါ။လက်ထောက်ပြလေးများဖြင့်အားပေးခြင်းနှင့်ဒါလေးပဲခိုင်ထားလိုက်ပါဗျာ။ဒါကကျန်တာပြပါမယ်။နေလာအောင်ကျန်တာပြမယ်။ဒီနေ့ကျန်တာပြမယ်နေလာအောင်။ဟောဒီဆက်လက်ပါ။ Okay ရအောင်ကျေးဇူးရှိတာအစ်စ်ဒီလိုထားလေစီလုံးလက်ဆောင်ချင်းမြင်ပါဗျာနော်စူတစိစူဇူလီညာကိုစုပေးပါရင်ဖြစ်ပါလေရှင်ဒီစားတော်လုံးနိုင်ငံစီဦးဆောင်ထားခြင်းရှင်ကျေးဇူးလုံးတစိစူတစိလူညာကိုအကစားသမားများရဲ့အေးဒီမှာစုပေးပါရင်ဖြစ်ပါလေကိုကလည်းအချက်လုပ်ပြီးဆက်နေတာကိုကင်မရာထုတ်ဟယ်လိုဒါတော့ဒါကျွန်တော်တို့ချင်းလုံးစစ်ပေးပွဲခံလာပါတော့နော်ဘာဆုပ်ပြီးကင်မရာလေးဆက်လုပ်ကြည့်မယ်နော်ဒေတာလေးကိုဘာကျိုးလေးနဲ့ဆက်ကြည့်မလားအဲ့ဒီလည်းလေခါလေးမက်လိုက်ပြီ။ Okay ။ဟုတ်ပြီ။ဟာကျိုးလေးနဲ့လိုက်တာလေ။ဒါလေ။ Okay ။လက်ထောက်ပြလေးများဖြင့်အားပေးခြင်းဖြင့်ဂုဏ်ပေးကြပါစေလို့ရှင်။ဟာဒီပါလေ။ဟာဒီမက်ကြီးပဲ။အားလေးကိုဆွေချင်းလုံးချီးမြှင့်တော့ဖြစ်ပါလေမနော်။အားလုံးပဲတယောက်ချင်းစီပေါ့နော်။ဒါတော့လေ3កောင်းတယ်။ဆွေပြန်လည်းအတင်းတော့ကျန်လာကြည့်မယ်။ဘာခဏလေးကင်ထားပေးပါဦး။ခဏလေးကင်ပြီးဘောကဒီကကြည့်လိုက်တင်းတော့အားလုံးကင်အားလုံးမျိုးမျိုးရှိရှိလေးကြည့်မယ်။မျိုးမျိုးရှိရှိလေး။ဟောကြီးဒီမဇူရီရှိတယ်လေ3កောင်တင်းမှာအတင်းအောင်ချုပ်သူနင်းမြောင်းနဲ့အားကစားသမားများကိုဝေဒါစုကိုဆက်လက်ချင်းမြင်မှာဖြစ်ပါလေဝ
ဝေသာစုကိုဆက်လက်ချင်းမြင်မှာဖြစ်ပါတယ်ဗျာနော်ဝေသာစု330တတိကိုပထမစုကိုချင်းမြင်မှာ330တတိဖြစ်ပါလို့ရှိဝေသာစု330ဗျာနော်ဘုရားလေးကမယ်ဦးဒီမှာပြောက်ပြောက်ဦးဒီမှာပြောက်မယ်ဆက်လက်ပြီးကစားတော့တယ်ဒီပါပဲဆုံးမှာဒီမတိအမတန်းကြီးဂျပန်ဗီဒီယိုမြန်မာဆက်လက်ရပါတော့နဲ့ဓမ္မစုပေါ့နော်330တတိကိုစုခုရရှိသွားတာဖြစ်ပါတယ်နော်ချင်းမြေပေးပါတော့ရွှေချင်းလုံးအစ်မြေပိုက်ကြောချင်းအကစားရဓမ္မပါဗျာနော်ဆင်းဝင်ချင်းမှာဆေးဆွေးထူးပေးတင်ချင်ပါတယ်ရှင်ဘုရားကားရပါတဲ့ဆလဘီတိမ်မွေးရိအကောင်းဆုံးဖြစ်ဒါတော့တိုင်းစုပါဗျာနော်တိုင်းလူကြီးမင်းပထမစုရရှိတဲ့ဒီလက်ဆောင်ကိုပေးရချင်းမြင်မဲ့အစီအစဉ်ဖြစ်ပါတယ်ရှင်တိုင်းစုချင်းမြင်တာခဏတူပါတယ်ဒါမျိုးဆောင်ရပေးပါတော့တိုင်းလူကြီးအားအမတရားဝန်ပြုလက်ဆောင်ကိုပေးရချင်းမြင်မှာဖြစ်တဲ့အတွက်ဩတိုင်းလူကြီးကိုထူးကိုစုချင်းမြင်မှာဖြစ်ပါတယ်ဗျာဖြစ်ကြရပါတယ်ရှင်တန်လူကြီးကိုထူအားစုချင်းမြင်မှာဖြစ်ပါတယ်ဗျာနော်အကောင်းဆုံးဖြစ်အောင်တန်လူဆောင်ရပေးပါတော့တန်လူကြီးကိုထူဖြစ်ပါတယ်ရှင်ဆမရီပွဲကျင်းပရေးအတွက်အကောင်းဆုံးဖြစ်အောင်တန်လူဆောင်ရပေးတဲ့တန်လူကြီးမင်းကိုထူအတွက်ဘုံပြူလက်ခုတ်တန်များနဲ့အားပေးခြင်းနဲ့ဘုံပြူပေးကြပါစို့ရှင်အဲ့တော့တန်လူကြီးကိုဒီပါကိုမင်းကသူ့ချင်းမျက်နှာဖြစ်ပါလေကွာနော်ကိုမင်းကိုဝင်ဒီဘက်ကစာတီးပေးလေးပေါ့ကွာဘာလဲကိုမင်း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 ကိုမင်ဆလဘီမျိုးဆက်သည့်အတူတက်ဆုံးအကောင်းဆုံးအားကစားသမားစုကိုပေးရချင်းမြင့်မဲ့အစီအစဉ်ဖြစ်ပါတယ်မျိုးဆက်သည့်အတူတက်ဆုံးအားကစားသမားစုဒီမှာလူဖြစ်မလဲဆိုရေကုံရဦးဇမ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 မဟုတ်လားမျိုးဆက်သည့်အကောင်းဆုံးအားကစားသမားစုကိုတော့အာယိရရှိသွားတယ်အာယိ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 အသိကတော့စကားအသိမှအာကြီးဖြစ်ပါလို့ရှင်ဒီလက်ခံပြီးမှလည်းဖြစ်ကြပါလို့တကယ်တော်လုံးနဲ့ညီငယ်လေးတူဦးပါဗျာနော်အသက်ကစကူမ16နှစ်ပဲရှိသေးတယ်ဗျာနော်ဒါပန်းကြီးလေးတိပြီးတော့ကင်မရာလေးချက်ချင်းမင်းတို့လည်းခေါ်တယ်များနဲ့အားလုံးလည်းဒီလိုဖြစ်နေတာဒီလိုကကုမ16နှစ်ပဲရှိသေးတာတော်တော်ကြီးကိုစွမ်းဆောင်ရကောင်းတယ်ဗျာနော်တယောက်တည်းစာပေထိုးထိုးတယောက်တည်းအခုလုံးချင်းအဖိုက်လုပ်တဲ့ဟာမှာနော်ပွဲတစ်ပွဲကိုတော်တော်ကြီးထိန်းဝန်းနိုင်တယ်ဗျာနော်ဆလဘီအကောင်းဆုံးအားကစားသမားစုကိုကြီးမြင့်မဲ့ဒါတော့အကောင်းဆုံးအားကစားသမားစုပင်လာရင်ပင်လာရင်ပင်လာရင်ကြီးမြင့်ပေးရတဲ့အတွက်ရွှေချင်းလုံးအစ်မြင့်ပိုက်ကြောချင်းပင်လာရင်ပဲဆရာလေးဦးထက်စွာလေးစားစွာပဲကြားပါလို့ရှင်ဆရာလေးပြောင်းပြောင်းနေပါဆရာလေးလည်းရှုံးလာတယ်မဲ့လည်းပဲစူးစီးကိုရရှိသွားတယ်ပင်လာရင်အတင်းကတော့ပင်လာရင်လိတ်တောင်းတာပင်လာရင်အာအားကြည့်လေအာလိတ်တောင်းတာဖြစ်ပြပါလေဗျာအကောင်းဆုံးကစားသမားစုအကောင်းဆုံးကစားသမားစုကိုရရှိသွားတဲ့လေတောင်းတော်တင်မအားတည့်အတွက်လေတောင်းတော်တင်မအားတည့်အတွက်အားလုံးရောက်ချင်းချင်းအားတည့်ပါဗျာဒီနေ့ဘွယ်လုံးရဲ့ဆွဲဆောင်ရေးပွဲပီတီဆွဲဆောင်ရေးကောင်းဆုံးကစားသမားစုကိုအားဖြင့်ပြည်ကျော်ချင်းအားကစားရုံဥက္ကဋ္ဌဆရာလေးဦးထက်စွာကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ဆလဘီအစီအစဉ်ရပထမဆုံးရရှိတဲ့လေ3000အသိမအားကစားသမားများအားပ
ထမဒိုင်းစုကြီးကိုချင်းမြင့်မဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်ဒိုင်းစုချင်းမြင့်မဲ့အစီအစဉ်ဖြစ်ပါပြီနော်ပထမဒိုင်းစုကြီးကိုပေးရချင်းမြင့်ပေးပါရန်အတွက်ရွှေချင်းလုံးအစီအမြင့်ပိုက်ကျော်ချင်းအားကစားရုံနာယကဆရာဦးရဲတီဟာနေစနီဒါရိုက်တာအမဒေါ်ဖြူနေဆွေရလေးစားစွာပန်ချအပ်ပါတယ်ရှင်ဒါတော့ရွှေချင်းလုံးဘောစီတင်မရပါပြီနော်သူချင်းမြင့်မှာဖြစ်ပါတယ်လေတုံးကောင်းတင်းရဲ့တိုင်းစုရွှေချင်းလုံးနဲ့ရူဘတ်တို့ပူးပေါင်းချင်းပါတဲ့တတိယအကြိမ်မိုးအောင်မြေပြင်အလွတ်တန်းနှစ်ယောက်တွဲဖိတ်ခေါ်ပိုက်ကျော်ချင်းပြိုင်ပွဲကြီးမှာပထမတိုင်းစုကြီးကိုထရိုက်တန်နဲ့ရရှိသွားတဲ့လေတုံးကောင်းအတင်းအတွက်လက်ပေါက်တန်များနဲ့အားလုံးတိုင်းစုကြီးကိုရရှိသွားတဲ့လေတုံးကောင်းအတင်းပါဗျာနော်ဆေဟိုကွင်းပန်းရှင်ကွင်းပန်းရှင်ဇနီးမောင်နဲ့နေပြီးတော့စုချီးမြှင့်မှာဖြစ်ပါတယ်ဗျပြုံးလာပါဦးမနေပြုံးပါဟေးဟေးဟာပရမသူရရှိသွားတဲ့လိတ်သုံးကောင်းအသိပါဗျာဦးကျမအော်တော့ကျပါတဲ့ဦးကျမအော်တော့ကျပါတဲ့ဦးကျမအော်တော့ကျော်တဲ့အဲ့ဒါလည်းလေရိုက်နော်โอเคအားလုံးအားလုံးကဲတော့ဒီမှာကင်မရာကြည့်မယ်ခဏလေးပါဦးကျမပြောင်းမယ်ဦးကျမပြောင်းမယ်အားလုံးကင်မရာကြည့်မယ်ခဏလေးပါပြောင်းလာမယ်ခဏလေးပြောင်းမယ်ခဏလေးပါခဏလေးတော့ဗီဒီယိုလက်မှတ်တမ်းတင်နေတယ်ခဏလေးပြောင်းလို့လေးကြည့်ပါပါဘီဒီရက်တာအမတော်ဖြူနေဆရာကျေးဇူးအထူးပဲတင်ရှိရပါတယ်။ကျောင်းသားတွေအကစားဝါဒနာရှင်မိဘပြည်သူများနဲ့ဆွေးနွေးရှိကြတဲ့ကစားသမားများအေပရိသတ်များရှင်ကျမတို့ဒီလိုပဲပြိုင်ပွဲတွေဆင်ဆက်မဖြစ်အောင်နေနေနဲ့ကျင်းပနိုင်အောင်ဆောင်းရှောက်လမ်းညွန်ကူညီပေးပြီးတော့ကျင်းပခွင့်ပေးတဲ့ရွှေချင်းလုံးပိုက်ကျော်ချင်းအစ်စ်မြင့်အကစားရဲ့ဒီတွေလည်းလက်ခုပ်ကောင်းပါများနဲ့ဘုန်းကြီးချင်းပြတော်မူကြပါစေလားရှင်။ကဲဒီလိုတွေရတော့တိုက်တန်နဲ့အသိမ်းများတော့ရရှိသွားတဲ့အတွက်ကဲကောင်းမွန်လွန်လာပါဗျာနော်ဒီပွဲတစ်ပွဲကအမျိုးဘာသာသာသနာ၏ဂျိုကိုစတဲ့တပုတ်တိုးလို့ထိုင်းရနိုင်ပါစေကြောင်းဆုမွန်ကောင်းတောင်းရပါတယ်ရှင်စီစီယံဒီကနေ့ကျင်းပပြုလုပ်တဲ့ရွှေချင်းလုံးနဲ့ရူဘတ်တို့ပူးပေါင်းကျင်းပတဲ့တတိယအကြိမ်မိုးအောင်မြေပြင်အလွတ်တန်းနှစ်ယောက်တွင်ပိတ်ခေါ်ပိုက်ကျော်ချင်းပြိုင်ပွဲကြီးနဲ့စုချင်းမြင့်မော်ရခိုင်နာချင်းလိုင်းလိုက်လေးလေးတိုက်တိုက်ဝန်းနဲ့အောင်မြေစာကျင်းပပြီးမြောက်ကြောင်းကျင်းရပါလိမ့်ရှင်ကဲဟိုဝဲဝဲဟိုတတိယအကြိမ်ဝဲဝဲအောင်မြေစာပြီးဆုံးသွားပြီလားကိုမင်းကအစဲခံရအောင်စုရတာလားဗျကိုမင်းကအစဲခံရအောင်စုရတာမလားချေချင်းလုံးချင်းပွဲကြီးမိုးအောင်မြေပြင်နေရာတွေပြိုင်ပွဲကြီးအောင်မြေစွာနဲ့ပြီးဆုံးသွားပါပြီဗျာဘူးကျွန်တော်ကားပြပါတဲ့
လူပွဲကတော့ရွှေချင်းလုံးပိတ်မှကြီးလို့ရတယ်ခင်ဗျာနော်ကြီးမကြီးလဲလူတွေကတော့ပြီးဆုံးသွားပြီကရွှေချင်းလုံးမိုးအောင်မြေပြင်လွတ်တန်းနေရာတွေပြိုင်ပွဲကြီးအောင်မြင်စွာပြီးဆုံးသွားပြီဗျာနော်မိလိုက်ခဲ့ပါအဲ你给一岁别变脸了，不是你给一岁脸了，不是。叫了，谁让我叫了？谁让不拉你楼上了？谁让不拉你楼上了？阿拉们老板别，这次对嘛别，那回澳门那必须拿麻痹了。